连我妈都喝过了，当不得当的呢，出来当家的。老牛吗？အားလုံးပဲမင်္ဂလာပါရှေ့ရဲမှာကျွန်တော်တို့စားကြည့်တဲ့အရာတွေအများကြီးကိုစဉ်းစားထားတယ်နောက်တန်းရောင်ရင်စားဖို့ခုနောက်တန်းပြန်ရောက်တုန်းလေအမုန်းဆွဲမယ်ပဇွန်လေးပို့ပေးထားတယ်အဲ့တော့ပဇွန်လေးကိုဆွတ်ကျင်နဲ့တို့စားပြမယ်ကျွန်တော်နဲ့တူတူကူစားပေးဖို့ကျွန်တော်တငယ်ချင်းတယောက်ကိုလည်းခေါ်ထားတယ်သူနဲ့တူတူဖူဘလော့လေးရိုက်မယ်အဲ့တော့ဗီဒီယိုအဆုံးအထိကျွန်တော်တို့ကြည့်ပေးကြပါအောင်များကျွန်တော်နာမည်ရဲဘော်လူမန်ပါပဲနာမည်ဟိုဗမာတောင်ဝင်ထမ်းဆောင်နေလဲဆိုတော့ဟိုအဆိုကြီးအဖွဲ့မှာအဆိုကြီး Special Operation Group မှာပဲတော်မှထားဆောင်နေပါလိမ့်မယ်။ကျွန်တော်တို့ဆိုတော်တော်များများကိုရှည်တဲ့ထွက်ရတယ်။ခဏခဏထွက်ရတယ်အမြင်နဲ့။ဘာလို့တကယ်တချို့ဒီကြက်တွေရှည်တဲ့မထွက်ခင်ကြတယ်။ထွက်ခဲ့တဲ့လူတွေဆိုရှည်တဲ့ဟိုရှည်တဲ့သွားတာကိုဗျာအဲ့လိုဟိုခက်ခဲတစ်ခုလို့မတွေးတော့ဗျာ။ကျွန်တော်အမြဲတမ်းလုပ်နေတဲ့လုပ်ငန်းတစ်ခုလို့ပဲဘာမှမပင်ပန်းဘူးကျွန်တော်တို့ကရှည်တဲ့သွားတယ်။အဲ့တော့နောက်တန်းပြောင်းတဲ့ခြေလေးမှာတော့ဗီဒီယိုရိုက်မယ်။အဲ့လိုဟိုစားတော့ပဲဖြစ်ဖြစ်နေရာထိုင်တာတွေပဲဖြစ်ဖြစ်တို့မှာဟိုတနက်ပြတာတွေပဲဖြစ်ဖြစ်ပေါ့ဟိုကျွန်တော်ဆိုဟိုစနိုက်ပါတင်တဲ့ဆင်းနေပြစနိုက်ပါတင်တဲ့ဆင်းပြီးမှအဆူကြီးလေးရောက်ဒီကစကလေးကစနိုက်ပါတင်တဲ့ဆင်းနေဆိုတော့အဲ့ဒါလေစနိုက်ပါရေးပြတာကြီးလေအကုန်လုံးရိုက်ပြလို့ရတယ်ဗျာဟိုတနက်ကင်ကင်ပုံကင်ကြီးတွေတို့တကယ်နိုင်ငံခြားတင်ပြီးသွားရဲ့ဆရာကြီးတင်ပြီးသွားရဲ့အတိုင်းတနက်ကိုစမတ်ကြကြပိုးစရှင်မမှန်နဲ့ကင်ကြီးတွေမှာနောက်ဆိုဘလို့မှတင်မှုရှိအားကြီးလို့စဉ်းစားထားတယ်လုံးဆရာကြီးအဲ့လည်းကင်တာထက်ဘယ်လိုပြောမလဲဟိုလည်းကကင်ကြီးလို့ကင်တာမဟုတ်ပြကျွန်တော်ဒါမှမဟုတ်မတရားတာကြီးကိုတီးလို့လည်းကကင်ခဲ့ဒါပေမဲ့ပျော်တော့မပျော်ဘူးဟိုကျွန်တော်ကအိမ်နဲ့ခွဲနေရဆိုဘာမှမပျော်ငယ်ချင်းတွေပြောတယ်ဟဲ့အောင်အရုပ်ဖွဲ့ဒီတိုင်းနောက်ပိုင်းဆိုရင်ဒီဝက်ချက်တွေများလာမှာအခုလုတ်ပါလားဗောမလုတ်အရုပ်ခုကြီးကျွန်တော်အဲ့လိုတိတ်လုတ်တော့လာဟို active ကင်မရာဘိုင်းနေဗီဒီယိုဘိုင်းနေအတီတီဘိုင်းနေမလုတ်တော့လုတ်တော့ငယ်ချင်းလားအရုပ်ခုကြီးတွေမလုတ်အခုဒါအထောက်ခုဖြစ်လာပါဘာငါတို့ဖွဲ့တဲ့တော့ဘာမှမဟုတ်တော့ငါတို့ဖွဲ့တဲ့ဥမာကဒီကောင်းတစုံပဲရရကြည်တောင်းပဲရရအထောက်ခုဖြစ်လာလိမ့်မယ်အစိမ်းနဲ့လုံးကြတာလောလောလောအဲ့ဟိုမှာအဘီတလက်ရှိတယ်ပါကောင်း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 ဝေးဝေးပြီးဝိုင်းလေးလိုက်အမြန်လေးလိုက်လေးလာမယ်လေးလာမယ်သွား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 ဟောကြာကြီးရောက်ကောင်းဆိုအဲ့ချင်းတော့အိမ်မှာခိုင်းထဲမှာဂိမ်းဆော့နေ WiFi အိမ်မှာ WiFi လိုင်းဖြတ်သွားတယ်လေwifi line ဖြတ်သွားတယ်မီးတွေရောအကုန်ဖြတ်သွားတယ်။ဘာလို့ဘာမှမရှိအောင်အကုန်ဖြတ်သွားတယ်။အချိန်မှဒီလိုက်တာဟာဘာဖြစ်လို့ဒီလိုမျိုးဖြစ်တာလဲဘာပြောမလဲ။ခိုင်းဆိုလို့ wifi ကို power bank နဲ့ထောက်နိုးတယ်။အခုအဲ့လိုလဲနိုးလို့မရတော့လုံးဝဖြတ်သွားပြီ။တစ်ခုခုတော့တစ်ခုခုပဲဆိုအမှမိုးလင်းတော့သိရတာ။မိုးလင်းကန်နေတော့ပါ။ကျွန်တော်အာနာသိန်းခွားကြီးဆိုတော့သိရတယ်။ဒီကတော့အာနာသိန်းတယ်ဆိုတော့ဘာတော့ဆိုတော့ကျွန်တော်အဲ့တော့စစ်တက်ကအာနာသိန်းတာပဲနေမှာပါဆိုတော့အဲ့လောက်ပဲတွေးလိုက်တာကျွန်တော်ပုံပြပြပဲတွေးလိုက်တယ်ဘာလို့ဆိုတော့ကျွန်တော်အရင်ကတည်းကကျွန်တော် lifestyle ဟိုပါအလိုဒီလိုမျိုးလို့ပြောရမလဲနိုင်ငံရေးနဲ့ပတ်သက်တဲ့ lifestyle တခုမဟုတ်ဘူးဗျာဟိုလူငယ်တယောက်အနေနဲ့ပဲတော်ရပါတယ်လို့ဂိမ်းဆော့တယ်တကယ်ချင်းနေတယ်လို့ကြောက်လေတယ်ကလက်သွားတယ်အဲ့လိုမျိုး lifestyle တခုကလာရတဲ့အဲ့လောက် GT တွေးမထားဘူးဒါပေမဲ့ဆန္ဒပြရရှိဆန္ဒကြီးပြတယ်လိုက်ပြတယ်ဆန္ဒပြတယ်အဲ့လို defend နေပါတယ်လို့တယ်စဉ်းစားနေတယ်မဖြစ်နိုင်တော့ဘူးကျွန်တော်ဒီနည်းနဲ့ဟိုရှိမှလည်းတည်ရလူတွေများလာတာမျိုးလုံးရှိမှလည်းအုံနောက်ထွက်သွားတဲ့လူတွေရှိလာတဲ့အချိန်ကျတော့အဆင်မပြေတော့အဲကြောင့်မို့ဒီတော်လေးကိုပဲထွက်လာရလိုက်လူလေးယောက်ထဲနဲ့အောက်အရှာလမ်းပေါ်ကြီးတက်ပြမယ်ဆိုပြီးသွားတယ်တယောက်က RPG နဲ့ကျွန်တော်ကအဲ့တော့ M4 နဲ့တယောက်က Sniper နဲ့တယောက်ကအဲ့လမ်းပြတယောက်က AK နဲ့သွားတယ်ကျွန်တော်တို့တွတ်ပြဖို့သွားတာပဲဟိုလေးယောက်ဟိုကအရင်ဦးကျွန်တော်တို့အရင်သူတို့ကအရင်မြင်သွားညောကသူတို့ကတနက်နဲ့လမ်းပြတော့ကျွန်တော်တို့ကတိုင်ကိုထက်နိုင်ကိုပိတ်ပြင်မှန်တော့အဆင်မပြေဘူးဆိုပြီးတော့ဟာမဖြစ်နိုင်တော့ဘူးဗောဒီလောက်ဆိုမဖြစ်နိုင်တော့ဘူးဆိုကြစုံမဲ့စုံမဲ့ခြင်းမှာလုံးဝစုပ်ဖို့မလွယ်ဘူး79နေစွတ်တိုက်စက်တိုက်ပြည့်တာသူကစက်တိုက်ပြည့်ပြီးအဲစုပ်ကိုတော်တော်လေးကိုအဲလမ်းပြရလဲတော့ထက်အရင်ထွက်ပြေးသွားတယ်လမ်းကိုသူလမ်းပြဆိုတာတိုက်ပြည့်တော့ဗျာသူထွက်ပြီးတက်ပြေးသွားတဲ့အချိန်မှာကျွန်တော်မနေ့ကိုသူ့နောက်ကိုလိုက်ယူသွားတယ်အဲတောင်ပေါ်ပြန်တိုက်လာအရှာလမ်းပေါ်အဲတော့လည်းကျွန်တော် husky နဲ့လာပြည့်
ဟက်စကီနဲ့နှစ်ခေါက်သုံးခေါက်လို့တစ်ခါလိုက်နှစ်စီးတစ်ခါလိုက်နှစ်စီးကိုစက်တိုက်ပြတယ်အဲ့ကျွန်တော်တစ်ခါမှအဲ့လိုဟက်စကီနဲ့ပြတယ်ဆိုတော့အတွေ့အကြုံမရှိကျွန်တော်တို့နေတဲ့ဂုံကအပင်လေးတွေကကျွန်တော်တို့ခါလောက်ပဲရှိအဲ့ဒါလေးကိုကျွန်တော်တေးကြီးမဲကြီးပုံသွားကျွန်တော်တို့ကတယောက်ကဘာပြောမလဲအားတယ်တေးပြီးလို့တွေးထားတာအဲ့ဒါပြန်ရောက်မှပြောပြတာပေါ့ခံကောင်းလို့ကျွန်တော်တို့မတေးတော့တော်လေးအောင်ရင်ပျော်ဖို့ကောင်းတာပေါ့ကျွန်တော်ဖြစ်ချင်တာကြီးဖြစ်သွားပြီဆိုတော့စိတ်ကတော့အဲ့အချိန်ကျရင်တော့ကိုယ်ပီတိဖြစ်မိမှာပေါ့အားလုံးနိုင်တဲ့ဘက်ကနေအများကြီးလုတ်ပေးခဲ့ကျွန်တော်ကတော့လူတိုင်းပါပဲ